Dire Gusta.
Medanida karala gedama badu dukhankara Medadi dalarandhi dukhandu buddhi dabaza Lagi dadawa alili komi pola logada gavadu nai Medanida karo meda ilu bwipyu ba wengwe la minyidi Tama dada wadadwe imya sebo ata yeshunga kaumonswa Dukhangaro dule wanda Ngale shwe piyo nalau sewa lang layakhu chanda go piyulaya Badu yang lege webile makha iyabo Shumya ata ye tomba base tadi Medha di dalarandhi, medha bhuilaya, edha saundhi ayahuwaro bhye. Medha di dalarandhi, medha bhuilaya, edha saundhi ayahuwaro dhi. Pothi da pombong luantam huamalati dwe akongta. Bhasa kapha khipwe bhye bhye naidine miya swadhata wado dhi. Dukhandu kusay ikha bhiyan kwa yui Vandha da kwa chandha japa se kaunda di Alada diya chikhe dura se miya Tau se rabo iya se miya na nanda se chavala na chija kaunda nanda ta dhuvarvi Piyan khatai kinyinja zebo, siya khatai kinyinja zebo, nalau sewa, ichanja zebo, ala medadadri polo jaya me, medabo sabai kaliri, bonye sobere nauka laibiro, dakhausi ala nyiyong sulaycha. Pirakha madungausi, dinyi dinyote medabo jaya me, kosei napya, Beyangwa Chanda Javasi Medanalong Kositong Shwembyong Javasi Medayandu Dodamu Abu Gembasi Medayisam Kozipyam Echanjavasi Kandi iyam Dodhaman
တန်လှန်နိုင်ပါစေ Kandi nalo asendo shwembyong javasi Dhammedaswam Gabalwam Nyenchan Javase Mitta mesu takala ketu pala hotu tapada Mitta bhavadu gandhi nadu kandu vadhi dhavasa Loki tata wa lili komi pola lokita kabadu enai Mitta mesu takala mitta divu ta mesu takala napan benjithi Tabeda ni ni nyanya kathina kala daima. Tupola kaya kai jengle swa puenti hotu mousha matha bhyepase thari. Medha bhavadu gandhi na medha di uta minsu taka napa iya namche. Wadhi dato ammo agongto basalu yo napa tata wadoti. Tabada ni ni nyanya kathina kala daima. Tukhandu kusayna pshyalo eisabhyen pika jwewa. Chantaro mujabase kaundhati. Tata dhoya kuna set takhune. Dabang labi jauh, beritahu belau jauh tak. Dabang labi jauh, kerana ye, ya jangan kalah cenai sengam ini jengah sahden lo. Ye kaya masih jembarat diri kuda mat dabingo. Meda dida meda beranane sahden file babi. ธรรมะตะเป็นปั้วตัวอาเกยอชิลาจะกงตัวเตยเจกินตัวเซมบ้องตัวนี่ตะกว่า30ตะบ้องอะยะเซมเนี่ยน่ะอนันตเสจาวลาเนี่ยชี้จะกงตัวอนันตตัตตวะฤบียังขะไตกินญ์จะบาซิเสยขะไตกินญ์จะบาซินะลุเสยวันเอชันจะบาซิโกเสยนะบะจันตาจินเนี่ยปิสุจะบาซิลุ เมตตาธรรมด้วยเพียงเวปิ๊ดธรรมตะเป็งก็สัตย์ฝ่นเลยบาบีบ่อยธรรมตะเป็งสัตย์ฝ่นเลยต่อชินายีเนี่ยมีเนี่ย20โจโจลี22นาทีเนี่ยเราหยอดตามาวะขณะวิราฏิฐะขณะติฏาหิทอสรี Tata-te-vaya-me-ya-ta-kano-va-pati-pati-ta Mahakana-vira-de-ta-kana-di-ta-hi-ta-sare Tata-te-vaya-me-ya-ta-kano-va-pati-pati-ta Tata-va-na-lam-pyo-pyang-tura-kau-pang-ta Kana yadhare akwen gaun niko ma vira dita malwe ma chanja ba ze gaun le.
खनाडीडा यशीरे खेगाऊं ने गोले लो जोलो मिजारे बोगोरो दी दासरे दासंडी नाउंडा डबंबू बंजा याले गाऊं ई खाना अखुएं गाऊं दी अखुएं ये दी वो दिन दो ये लेठे मावे बड़े बड़े दो ये ज़ाइमी मायूखु बें संयावी निभावे ई दादा दो जादा दादे मिमी ये जोजी बादादना जोजी बादुरबा जोजी बादें भी जोजी बादुप्पा में लोगों मनमियारुए को वायमी या जा चिंगांसे एक्वेंगांसे अगोले बिरो ते ते में आठोंडा मुझा को याद दी निबाली रगा शेव बाली में जा रहा विनी गाजा आगोंसा विनी ऐयातु चंपियामिया दे बुद्धू याशीरा मुरे ऐशेव उबाली में जा दारे मावा कहना विरारी था अकुएंगाऊं ने गोल्ले मलो जाजी ने खाना दी ना ही दोसरे कुएंगाऊं ले लो दे सोये सोये बुबांजी आजी बे खना वो बड़ी बड़ी डोरे कोई ये सोराया ने जाऊं ने बीता बड़ा देवा ये मिया डा कोई गाऊं से चें गाऊं से आगे ले बीता कोई ये को दोचा प्रेता ये ऐसे उपाली डे निजगा में ना यो बदु बाले उबाली सोरे उसा लुबा रंगा सभी ये मौसे नगामुए ये पे देखने लुबाये ना सभी न्या भी इधर मुरे लुबे शेगा खोरा रो सत्ता दे कबेलो शुना नो माता की वे मेरा रे ये सामे मौसे नगामुए तारे लुबे एरिया लोबियो ये एरी लुमियो हा नो लोवा कास सने लु आउडांजा लो कलबी का लुडांजा दे क्वेरे डाइबी नागुए बेंदारी सबे मौसे नखामुए ताबिया आनंदा किमिला बगु बादिया अनुरोधा देवा दादा खुबियों लाइटा बने याव ए दुरुपाय जा रहे हैं लोग तो भी हम हूँ मजाक उसे भोंया ए डाउन ए चेंडी है आनंदा ये किमिला ये बादिया ये बगु ये देवा दादा ये अनुरोधा ये ताके वे में दा लायावला छावावला ए तेरा मशहूर में भी नहीं ना क्या रो वाशोले डोले ड्रोल लूटा दे छागो गालो लोलो गाओ छालो लोलो दुरो वादना अच्छे एंगो बान ऐरे ताके वे में ना छावावे सभी मोसे नखामुए तारे सदा दे सभी न्यातमा मोसे ये तमा यह सब याने दुए यहाँ बिउजारे अखाचारो में ना छोय जाए इस जबे मुरी ने कहा मुझे मुझे मुरी को ये यार में ना छोय का में मेरे जारे चो बीरा हे में तदें लों दो दिलों पे बिउजू लारा को ना सों दो यहाँ बिउ में सुराले में जबे मुझे ये बीरे क्वा जीजू डे मारे योई योई सो में मेरे जारे कोंबेरा में ना बने या छाया ये मियाँ देसा नेहरा मोह बाउडी ने डाउन ने सेलवेरी लेका उडी लेचा डी चीनी डी स्विचीनी ने धनलिए डी जाऊसी दाजी डी छाया का डी चोबे ले रहा टटूट बुई बो योगा में ऐरा ने बेदामिया लुजुई बीरो दादे लोनी बीरो दोरा भोनी वे बी मैं कहेगा लुरेदा बेला ये बल्लू ब्योलाई मलेलो तदेशाम का उम्मुसा बीरा ठोजी पर बीरा ब्यांदा मा
ဥပ္ပါလိကအဲ့လိုမတွေ့ဘူးတို့တပတ်ထွေးပြတဲ့တွေ့ကိုငါကောက်မျိုးသလိုဖြစ်ပြီတဲ့သူတွေ့ပုံကလူကသာအောက်တန်းကြတယ်လို့တမ္မခံရတာစိတ်ထားကအောက်တန်းကြလားအေးပြခေငါအဲ့လိုတွေ့အောက်တန်းကြတယ်ဆိုတာကစိတ်နေသဘောဓာတ်ရဲ့အကျဉ်းစာရိတ္တရဲ့အသိဉာဏ်ရဲ့ဒီသုံးခုအဓိက အကျဉ်းစာရိတ္တပြည့်တယ်စိတ်ဓာတ်ရုပ်တယ်အသိဉာဏ်ခေါင်းပါတဲ့ဆိုရင်တော့အထတရားလောက်တက်ကြီးရဲ့ဟိုးထိတ်မှနေပြီးတော့တကောလို့နဝရကိုပါဆင်ထားလေအဲ့ဒီလူဟာအောက်တန်းကြအောက်တန်းကြတဲ့ပုဂ္ဂိုလ်ပဲချုပ်နေတော်ရနေပြီးတော့ဓမ္မရေဆန်းခတ်တောင်းနေရပြီမဲ့ အကျဉ်းစာရိတ္တကောင်းတယ်စိတ်ဓာတ်ဆိုတဲ့နှလုံးသားမှာမေတ္တာကရုဏာပြေဝရအကြောင်းကျိုးကိုဆင်ကျင်တတ်တဲ့ဉာဏ်ရှိတဲ့ဟိဆိုလို့ရှိရင်ဒီလူဟာအောက်တန်းကြတယ်လို့မဆိုနိုင်ဘူးဗျာအဲဒါကြောင့်ပြေခရယမရိဒ္ဒိတက်တန်းချအောင်ဘယ်လိုကျင့်သုံးမလဲဆိုရင်တူတူကတော့ဒီသုံးခုပဲအဲ့တော့ဥပ္ပါလိက ဟာဒါကိုအခွင့်အရေးလို့သူမတွက်လိုက်ယရနာဒုတ်ကြီးရလိုက်တာအခွင့်အရေးလို့မတွက်လိုက်ဘူးအဲ့ဒါတသက်လောက်ပဲစမ်းလို့လောက်ချင်လဲလောက်လိမ့်မယ်မလောက်ဖဲလဲနေလိမ့်မယ်ဟောမင်းသားတွေတဲ့မင်းစည်းစိမ်စွန့်ပြီးတော့ထွက်သွားကြတာပရိသတ်ကြီးစဉ်းစားမင်းသား၆ယောက်ကဘာစော့ မင်းစည်းစိမ်စွန့်သွားတာအဲ့တော့မင်းစည်းစိမ်စွန့်ပြီးတော့ယဟန်ဝိကြတယ်ဆိုတော့ယဟန်ဝိချင်းရဲ့အခွင့်အရေးဟာဘယင်ဖြစ်ရတဲ့အခွင့်အရေးတဲ့သံလို့ဖြစ်မှာပဲလို့အဲ့ဒီအတွေးဟာသတ္တလက်သက်ဥပါလိယအဲ့ဒါကြောင့်ငါသည်သရတ္တမင်းစည်းစိမ်စွန့်သေးတာဒီမင်းမြတ်တစား၆ဆုံး ငါလဲဆွန့်ရရမယ်။မြတ်ဗုဒ္ဓပြောတာမိတ္တာမကြမကြကြားရဘူးလေ။အကောင်းဆုံးသိတဲ့လူဘဝရဖို့ခက်တယ်။အကြောင်းအကျိုးနားလဲတဲ့လူဘဝရဖို့ခက်တယ်။ဗုဒ္ဓကသိတတ်တဲ့လူဖြစ်ဖို့ခက်တယ်ဓမ္မကိုကြားတတ်တဲ့လူဖြစ်ဖို့ခက်တယ်။ ဘာသာပွင့်တဲ့ခင်မှလူဖြစ်ဖို့ခက်တယ်ဒုံလဘငါးပါအဲ့တော့ဟို၆ယောက်ကအဲ့ဒီခက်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 အခွင့်အရေးတွေရသွားတဲ့ထင်မှာခက်ခဲဆုံးကယဟန်ဖြစ်ဖို့ခက်တယ်သူတို့ယူသွားကြပြီအခွင့်အရေးတွေယူသွားကြပြီအဲ့ဒါငါကဒီမင်းမြတ်တရားတွေပိုက်အိမ်ပြန်ရင်တော့ငါ၎င်းလူဖြစ်တော့မှာပဲအခွင့်အရေးဆုံးရှုံးတဲ့လူဖြစ်တော့မှာပဲ အဲ့ဒါတွေးပြီးတော့မြင်းပြတဲ့စား၆ဆုံးအထုပ်ကြီးထုပ်သစ်ပင်ချိတ်လှူပြီးသားပါပဲတဲ့ယူလို့တဲ့ပုဂ္ဂိုလ်တွေယူကြပါတော့ဒိန်နေကြီးဝဟရန်တုဆိုစာရေးပြီးတော့သစ်ပင်ချိတ်ထားခဲ့တယ်ပြေကြရင်မာသာအဲ့တော့ထုပ်မျိုးကြီးချိတ်ထားလိုက်ရင်တော့အိုးလူလိုက်ရဲလိုက်မယ်ဖြစ်ချင်ဟုတ်လား အဲ့ဒါသတ္တဝါဥပါလိစွန့်ပြစ်သွားတာသူလည်းရောပြီးတော့ယဟန်ဝင်လိုက်တော့အာမင်းသားတွေကလည်းဘလောက်မြင့်မြတ်သောစိတ်ဓာတ်ရှိသလဲဆိုတော့လောလကလူဘဝတုန်းကတော့ဗာပိလေအမျိုးဆက်ခွဲတယ်အနေအမြင်ရှိတယ်ဘုဒ္ဓသာသနာနဲ့ရောက်လို့ရှိရင်အမျိုးဆက်မရှိဘူးထေကြီးထေငယ်ဝါကြီးဝါငယ်ဒါပဲရှိမယ် အဲ့ဒီတော့မင်းသားတွေအထူးသဖြင့်သာကေဝင်မင်းသားတွေဆိုတာမာမာနသိကြီးတာဒုက္ခသူတပတ်ဥမညွတ်ရှင်တဲ့လူမျိုးတွေအဲ့ဒီတော့ဥပါလိကိုရှေးဥစွာယဟန်ပြုတ်ပေးပြီးတော့ဒုက္ခရှေခိုးရရင်ကောင်းမေးတဲ့
ताकि वे मेधा रेखा बधु को शेवदा यहां प्युखाय उपाली सदा दे जी को यहां शेवदा प्युये दुगा देखा जी मदा बुला मेधा रेखा नौ मा यहां प्यु एरे मा में से में मन ना बलाव खाऊं बा बीड़ा बलाव में नुन्या ने सीधा शीरे मेधा रेले सोरा एलो में म्योले सीधे रे सोरा ब्रेडा ये अरा नलाव दो बीड़ा चिला उबाली यहाँ ले भी बीड़ा ताकि वो में चाया का नाव मा यहाँ बीड़ा उबाली का जी नेरा अम्येरा मेधा यहाँ देगा सदा दे यहाँ को बलाव याले शिकुआ डाले ले दादना रामा छिस या गाँव ने डले ढोंसान टकूवे रोज़ भी इंडिया ने मी मा जख्वेरे से ने ढोंगरे ने मी मा डीजे से हाँ जसने को डा कंप्रेंडेशन बाँटे डा जेंसाइन लो लेटा ऐना नाउ डो अंशोले डा उबाली यंदा पी पी ले बियो हाँ यरना दोजी सुरे उसाखा देगे कुएं ये महोगु यहाँ ब्यू जेंदी दाले ब्यू या जेंदी दाले देगे कुएं ये ना कुएं ये युद्वारा मने युलाई मीरा मने यहाँ ब्यू कुएं सुरे कुएं ये को युलाई मीरा मने देगे ये म्या म्या रजा चौसों सुरे कुएं ये युलाई मीरे नो देगे अकुएं गांगो यू मीरा मजा बने बाबिले ส่งช่วยอย่าจ่ารอมาเวคุณก็ส่งช่วยอย่าจ่ารอมาเวลูกถ้าเดลเล่ตู้คุณยี่กังหัวยูมีระวามยาลุนลุนลุบยันด้วยบีระขณะขณะดีเดียกูเชื่อบาลีก็ฮอลิชีระเอร่าลีก็บอกยี่เรื่องกูเบียบยานีกับบ้ามาว่าแค่ไหนวิรันดีถ้าขณะดีได้ดอสเร ตาเดวายมียาถ้าขนวบดีปาริดอตาเราว่านั่งเบียวเบียวตัวกำปองดอกไม้ตีนอดรุ่ยดีขณะยาชีดาเนี่ยคุยยี่รีก็มาวิราดีถ้ามาลุยจ้ามาโชจ้าบาสิกอลินขณะดีเดียชีเนี่ยคุยยี่ก็เล่นล็อกจอลล์เนี่ยบุกรอดี दासरे दासंदी नाउंडा दबंसो ये जाया लेगाई बुबा जाया लेगाई खाना कोई ये दिवा दिन दो ये लेटे माबे बड़ी बारी दो ये जाइ में माउसे यावे ने बाबे भी दादा मादो जादा दादे मिमी जो दुर्वा जो दे जो भी जो दादना जो डूबा में लगन वेगो वायमे याचा चेंगांसे अगंलुएं अखेंगांसे अगंलुएं ते ते मे मे आचुदा मुने न्यामाजे गंदे दी ऐडा बोला दादना रोगा सोलोरे अखें ये सोला ब्रेडाई काम उपयु गुएं लो दोरोले मठाला बाबाले काम उपयु गुएं ना लूसोरे ढे बेगा पापा बोन्य मनादी जानादी काम वो दीरे मगाम हु दीरे बेनमियो ऐरी अधिशी मा ऐरा को लूसो बीरो बोडा बीर मागा दासे जेंटे अभीरवा कोने जामा पोगो म्योसारे को क्वेब्यारे जंशीरे पोगला पिन्या लो म्योसारे ऐडी मामियाई प्या ऐरा डिगने डीएचए देखूगो डीएचए देखूगो बियंगे यंगा युटाला लूसोरा भाड़ी पे शीतले the meaning of the man सलाशे ले बाबा बोन्ये मनादी जानादी कामो गले दीरे मगामूले थीरे ऐरे अधिशे ये ऐरे दादवा गोलू ऐरा कामु को थीरे लुधी कामु को प्युगुएं यंगे प्युगो प्युआ मगामु थीरे लुगा लेवे मगामु मंदी ये ढोका पेली में सोरे अधिशे ये
ऐडी मगांबो को फेगो फेठा ऐरा मालुबोआ याजो नेठा ऐरा गामो ब्योगे या बाले ने मब्योलाई मिबुसो ये डाकुए ये सोंशों द्वारा ओ शेरोगा गुलो लिया से मी बान्या मजिदीरे केदोगा बमा सकबाउली रे शीरे ली देखे केदो ऐडी सकबाउगा चिनी भेदावी सबोले मुले ठोंगा लाभी सोरा डिज़ाइन बोंगा चीनी भी द्वारे लाता ठो मब्याव दीरा बे जीजू डिने या दीरे ऐरी डेल लोट हारा घूमेशीरो लाता रो बाइगे डने लों लेरे यारे चाऊने म्याऊने अल्लो लो वैसे आवे खली न्या जारो माचीज़ वे बाइगे ये कांस हिंटे डिलो लो जारा बीड़ोंस या लादारे चेले ट्वेब बीरो नलेने गुए मेने चीज़े जा दाम यमा यंचे मुट्टे या तभी मैं इस जगह लोग चेनी रे ट्वेब जा अलग नले ले में लादारे बैंगे मुझारे ठोंचा डाली रिशिरे मोला मोल लोमा ठोंचा ये ब्रेडाई ढीबे बिशिरो ऐरा जा कोई ये काउंटों को ब्रेड दाई ऐरी कोई ये को दों चा अलोलो चा दाबिया बोटा ये सब मा अच्छा उबाली का दाबे ब्योता रा इरा मैं साबिया नियारा को जाया नाया में सोलो चे ओ अनेसारी डोकारी नडारी नियारे जापे डांडूरे करी ना बीचाऊ दाबिया माने सेरी ने घोंशो मनी ने ब्रेड दाई เนรัยลุรัยลุบวะมาต้องชะผู้นี้ปัญญาฤาก็เมษวาพะเทศนาก็อัญญีเปาะถ่าเอ้อก็ฤาสกาลีเป็นสอนไล่ต่ออควินตากายลุงลาสั่นลุเลยเป็นสอนไหนเนี่ยลาตาโดบังเกลุเลยเปาะไหนเนี่ยบุญญาโดบาละก็มาเลยถอนต้องชะลุดีลุเลยเปาะไหนเนาะ มาวะขะนะวิราติฐะขะนาติฐะหิตัสสะรีติระอขเวงสุระพุทธะทัสสนะรอนี้กะระก้องผู้ก็ปิ้วกล้วยบาเวบาริก็ปิ้วกล้วยตานะปิ้วกล้วยยากายปิ้วตัฏฐะทีละสัตติกล้วยยากายสัตติวิตัฏฐะตมะฐะยะตะละปริตัยจิตฐะวิปัตตนายะตะละจิตฐะ เอริดานะทีละธรรมะวิปัสสนากัมมุโกปุฎัตเตสิทธิ์ศีลเปกโกริปุญญ์เส่ปောက်เตอะคาปุญญ์ญะเรอะคาลุฏฐะไล่จาอะชีนี้มะผิดอะกันยิ่ญะขวัญยิ่ญะมาเลียนเนมะล้มมิไล่ยินเนซูเยปุพันเสียยิเวเอนะก็คอมเมนทรีโลปิรอะเจยิเปียวเมซอยินยะเปชิปาเนตวามา อควยเอยสงสงตอยะเบนะမျိုးแลရှင်မျိုးရှိတယ်ဩကသဩကသနောင်နာစုတောင်းတော့ဘယ်၄ပါးပြီးတော့ကတ်သုံးပါးနောက်ပြီးတော့ယပိရှင်းပါးပြီးတော့အဲအဲ့ဒီလိုအဲ့ဒီလိုအဲ့ဒါတွေလွတ်ဖို့လွတ်ဖို့လွတ်ဖို့ဆိုပြီးတော့အကုန်တောင်းနေเนาะကိုတောင်းတာကိုကကိုသိရတာဘယ်၄ပါးဆိုတာပါ ไงเยตริษังไบดาอตุระเกตารุบาบยาเปกยะกะนาเลยกัดทုံးบาโดไบกันตระกะตัฏฐันตระกะโยกันตระกะเยซูติณไล่ทายะปิชิปาเยซูติณทาใหญ่นี่ดาเว ဘုန်းကြီးပြောစရာလေးရသွားတယ်နောက်သူတို့ရေကုန်လျှောက်ပြောကိုပြောစရာကြမှာမဟုတ်တော့ဂျင်းဒီတဲ့ဂျေဇုကိုတင်းမန္လေးမှာအငိမ့်နေရှိတယ်နော်တစားမောင်းသတင်းကြတစားမောင်းနတ်တော့ဘုရားပွဲတကဘုရားပွဲအငိမ့်နေကတာမန္လေးမှာဘုန်းကြီးတို့ဒီကနေ့နောက်ပြန်ကြည့်2960ရဲ့ဥပဒေတုန်းက2960ဟုတ်တယ်2960လောက်တုန်းက यहाँ दो वा ले वा दो वा बोली रे माले साथे में ऐसा तो नहीं जो रजामो इन और यार बाले माजे इन्हें तो ही बोरा
ညကိုနိုင်စေနိုင်စာရိပါတိကျက်ပြန်အံပြီးကြောင်းတဲ့တဲ့ပြီးဆိုလို့ရှိရင်တခါတခါအငင်းလေးသွားပြီးတော့ခိုးကြည့်တယ်ဟုတ်လားအငင်းလူပြက်ကပြောတာဟဲ့ကတယောက်တည်းတယောက်လုံးနေကြတယ်အပဲလေးမှာကတော့မရပြီရှိမရသူမျိုးကပါမင်းတို့ဩကာသအကျိုးဆူတောင်းတယ်ကွာမင်းသိလားပြောစမ်းပဲလေးပါဆိုတာပါဒီပါတယ်ကွာဒါပါမှသိခဲ့တာမဟုတ်ပါဘူးတို့ရမှာကွာပွဲစားကြည့်တယောက် မြို့တက်ပြီးတော့စီးပွားရေးလောက်ပွဲစားလောက်အခြေခြေတဲ့ပြည့်ရွာပြန်ပြီးတော့အလူပေးဟာမြို့တက်ပြီးတော့တတိပြည့်ပြီးရွာပြန်အလူပေးတော့အလူကြီးကအခြေခြေပေါ့ကွာအဲဒီအလူပွဲကြီးမှာဘေဖုန်းကြီးပင်းပဲဘေဖုန်းကြီးပင်းပဲဘေဖုန်းကြီးပင်းပဲစည်ရင်တွေလှုပ်တော့ဟာဘုန်းကြီးတွေစည်ရင်ပြုစုထားတာတချို့ကလည်းပဲဒီဘုန်းကြီးလေးထဲမှာအိုးမိတ်ဆွေချင်းချင်းလာပြီးတော့ကတ်တာ ဟာဒီဘုန်းကြီးတဲ့ဥမ္မာဒီကြောင်းလက်ထဲဥမ္မာပွဲစားခြင်းလာကတ်တော့စည်ရင်လက်ပြုစုလိုက်ရောသူလူဖို့တမ်းဖို့ရည်စူးထားတဲ့ကဆိုကြပါစို့အပါအစိတ်လာလာပြီးတော့စည်ရင်တွေဟိုကထက်ဒီကထက်တဲ့တောင်းလို့ဆိုလို့ထဲရတာကအပါလေးဆယ်50ဖြစ်နေရောအဲ့ဒါနဲ့ပွဲစားကြီးကမိမ့်မတဲ့တိုင်မင်းပြီးတော့ညတကားပိတ်တိတ်တိတ်ကလေးအဲ့ဒီဘုန်းကြီးတွေကိုသူစည်ရင်ပြန်အချောကိုက် ဒီဘုန်းကြီးလေးပါးကတော့ငါနဲ့မတည့်ဘူးကွာအဲ့လေးပါးပယ်လိုက်အဲ့ဒါပယ်လေးပါးဖြစ်သွားမတည့်တဲ့ဘုန်းကြီးပယ်ထားနောက်ကြတော့သုံးပါးဘယ်လိုပဲပယ်ပယ်ပယ်ခြင်းနိုင်ပဲအတင်းကတ်ရပြီးတော့ပါလာတဲ့ကိုရောသုံးပါးအဲ့ဒါကတ်သုံးပါးအဲ့ဒီလို အဲ့ဒါတော့အလှူနေကြတော့သံဃာတော်တွေတန်းစီလို့ကြွလာတန်းစီလို့ကြွလာရက်တွေထမ်းပြီးတော့အိမ်ရှိမှာပြောလေးကရမ်းကြီးတော့တုတ်တုတ်ပြုံးဆိုတော့ဘုန်းကြီးတွေစီလို့ကြွလာအိမ်အောက်မှာခွေးယူတဲ့ကောင်ကရောင်းနေတာမသိကြဘူးဟောဗျပြောတန်ကြတော့ခွေးယူကလမ်းပြီးတော့ထွက်ပြေးတာတန်းစီကြွလာတဲ့သံဃာတော်တွေဂျားတဲ့ကိုဖြတ်လိုက်တာဘုန်းကြီးရှေ့မှာရတောင်ပြစ်ချပြီးတော့ထွက်ပြေးသွားရောတဲ့ အဲ့ဒါရပြည့်ရှိပါပဲအငယ်လူပြည့်ပြောတာပါဗျာလူကလည်းပဲလူပြည့်တဲ့ပြိဿကြီးပါလဲလူပြည့်လူကောင်းပြောတာမဟုတ်ဘူးเนาะအဲ့ဒါအတိသောမပြုတ်တဲ့ကိုင်းရှိတဲ့ရပြည့်ရှိပါဆိုတာဘုရားသာသနာတော်မှာအခွင့်ကောင်းဆုံးရှုံးနေဘဝရှင်မျိုးလို့ဒီလိုလေးမှတ်လာ ငရဲ့ဒိဋ္ဌိပိဋ္ဌသူတကယ်ပါတယ်၄ခုနာပြီးတော့ဘာပါမလဲဆိုရင်အသိညာသဗျမယုတ်ခန္ဓာကြီးပဲရှိတယ်နာခန္ဓာမရှိတဲ့ဗျမပေါင်းလိုက်ဘယ်လောက်ရ၅ခုနာတကယ်ယုတ်ခန္ဓာလုံးလုံးမရှိဘူးတဲ့နာခန္ဓာကြီးပဲရှိတယ်အာယုပဗျမထဲလိုက်ဘယ်လောက်လဲ၆ပါးနာဓမ္မ၇ကတော့ ဘောဓိပင်နာပဲကမွေးခြင်းမွေးဖယားနောက်ကခြေသလုံးဖက်လက်ချင်လိုက်ဖယားတရားသံဃာမယုံတဲ့မိစ္ဆာဒိဋ္ဌိထဲဘယ်လောက်လဲခုနှစ်ပါးဖယားတရားသံဃာမရောက်တဲ့တန်းစွန်ပြည်ပြကပအစွန်ဖျားဆိုတဲ့ remote place is under ဆိုတဲ့ကပအစွန်ဖျားဒေသာဘာသာကြီးမရောက်တဲ့အရက်ကပုဂ္ဂိုလ်တွေထဲရှင်းပါအဲ့ဒါရပ်ပြရှင်းပါဒါကစားတိုင်း အဲ့ဒါတွေမှတ်ရခဲ့ရင်သာသနာတော်မှာလုတ်ခွင့်နော်ဒါနသီလသမထဝိပဿနာဆိုတဲ့အဲ့ဒီလုတ်ပိုင်ခွင့်နေဆုံးရှုံးနေတဲ့အရက်တွေလို့ပရိသတ်ရဲ့ဒီလိုမှတ်လိုက်ရင်ပို့ပြီးတော့ရှင်းမဲ့ပေါ့နော်အဲ့ဒါခွင့်ရင်းဆိုတာကလည်းဘာလဲမေးရင်ဒီကောင်းမှုပြုခွင့်ကိုပဲအခွင့်အရေးလို့ပြောတာ နာတပတ်ထပ်ပြီးတော့ဘုန်းကြီးတို့တို့ချက်ပြောကျင်တာကကာမှုပြုခွင့်ကိုအခွင့်ကောင်းမှန်လည်းပဲသိဖို့ပို့ပြီးတော့မလိုပဲဘူးလားမှန်ပါဗျာအခွင့်အရေးရနေပေမဲ့အခွင့်အရေးမှန်ကိုမသိတဲ့လူတချို့ကရှိအောင်မှာဥပပပရိသတ်ကိုလွယ်အောင်ပြောရင်မြတ်စွာဘုရားဖြစ်တော်မူပြီးတဲ့နောက်ဗောဓိပင်ရဲ့အနည်းအနားမှာ၄ခုနှစ်ခုပါတနည်းရာ၄ခုနှစ်ရဲ့စီ၇ရဲ့စီ၇နည်းရာနေသွားတာကြားဘူးတဲ့နော်မှ
ตัตถฐานะขอเดคนเนี่ยคนเนี่ยนี่တော့49ရက်မပြည့်ဘူးလားအဲဒီ49ရက်ကာလဘောဓိပင်ပပလဲမှာလူတွေအများကြီးရှိတယ်ဘာလို့မင်းရဲ့အရှိဘက်တဲ့ရဲ့ဂိတ်တရားလောက်မှာမှတ်တာအဇပါလာပြော ဘာမှတော့ပြောနေကြတာစိတ်ကြောင်းကြောင်းမင်းဘာကြောင်းမင်းစိတ်ကြောင်းကြောင်းပါဗျာစိတ်ကြောင်းသားတွေသူကြောင်းသားတွေနှွားကြောင်းသားတွေကြွေးကြောင်းသားတွေအကုန်စုယုံနေကြတာအဲ့ဒါဒီကုန်လုံးကလားတွေကြီးပဲအဲ့ဒါဗောဓိမင်းရဲ့ဂိုက်တရားဘာမှမကွာဘူးဘေသုံးရလောက်ကွာတာအဲ့ဒါစိတ်ကြောင်းသားတွေဒီစိတ်ကြောင်းကြောင်းမင်းအောက်ရှိနေတယ်ဘုရားကသူတို့အနောက်နာကဘေသုံးရလောက်ကဗောဓိပင်အောက်မှာပွင့်နေပြီမဟုတ
ပြီးလိုက်အာယသိလေးတယောက်ပဲစာဒုလေးတယောက်ပဲလေဒီလိုထင်ကြတာအဲ့ဒီလူတွေဟာပြီးတကညစာဗျာအဲ့ဒီ49ကိုရဲ့ကာလမှာစွန်တနမမစားရေလေးတစ်ခွဲမှမတော့ဘာနေမနာမှာလူတွေရှိသားပဲရေတစ်ခွဲကလေးလောက်မှပေးရမှမသိလိုက်ဘူး ဆောလေးတဲ့ဇွန်တယောက်မှမကြွေးရမှန်ကိုလည်းပဲတယောက်မှမသိလိုက်ဘူးမို့လားဆောကလိုက်တာကလပီကကလဘောရိပင်တပတ်လည်းမတယောက်မှမရှိဘူးဗမာပြည်ကသွားကတ်တာညစာပြဖုံးပေးတဲ့ဆွန်ဦးဟာကလကတ်မဟုတ်ဘူးဗမာတဖို့သားနဲ့ပန်လီကကြားဘူးတဲ့မို့လားဗမာပါဗျာဘယ်ကသွားဩကလာပဗယ်ကလည်းဩကလာပပြင်ခရင်ကမပါရနာသွားတယ် ဩကလာပတယ်တောင်းဩကလာလာမြောင်းဩကလာလာအဲ့ဒါတော့မသိဘူးသာကိတ္တလည်းမပါဘူးပြင်ခရင်လည်းမပါဘူးဟိုင်းကြီးကျောင်းလည်းမပါဘူးပင်လယ်ပိုင်းကဒီမြေပေါ်ကကြည့်ကြည့်နော်အနာဘက်ကအိန္ဒိယပြည်ကဟိုးပင်လယ်ဘက်ခြွန်ထွက်နေအရှိဘက်ကဗမာပြည်ကလည်းခြွန်ပြီးတော့ထွက်နေတယ်အလယ်မှာချိုင်လေးရှိတယ်အဲ့ဒီချိုင်လေးတဲ့ဒီအရာဝတီပါနေတာမဟုတ်လား ဩကလာပဆိုတော့ရန်ကုန်နားကဒီဗမာတွေသင်္ဘောလေးနဲ့ဖြန်းပြီးတော့သွားရင်ပြေခရဟင်းကြီးကျွတ်မော်တင်ဆုံးဖြတ်တာပဲမို့လားခင်ဗျားတို့တက်လိုက်သွားလိုက်ပါလားဆုံးဦးလေးပါလေးကတရားမှမပါဘူးမို့လားဒါပဲခွင့်ရေးဆိုတာကျန်းဖန်လွတ်သွားတာအဲ့တော့ဩကလာပကလူတဖုတ်သားနဲ့ဗန်လီကသွားကတ်တာ နာဘောရိပင်အနီနာမှာမြို့တစ်မြို့နာမည်မှတ်လိုက်အောင်ဂယာပါလဲဂယာပါဗျာဂယာမြို့နဲ့ဘောရိပင်เนาะမိုင်းအစိမ့်လောက်ဝေးတယ်ဂယာကလူတွေတယောက်မှဘုရားကိုမသိလိုက်ဘူးဆွန်လဲမကပ်ဖြစ်လိုက်နောက်ရှိသေးတဲ့ဘောရိပင်ရဲ့ရှေးတောင်မဲနာမှာသုဇာတာရဲ့ရွာသေနာနီကုန်းနဲ့ပြောပါရွာလဲ အဲ့ဒီရွာကလေတရားမှဆွမ်းလာမကဖြစ်ဘူးတော့သုဇာတကတော့ဆွန်ဦးကတ်တယ်လို့ဆိုရိုးရှိတယ်နော်သေချာစဉ်းစားတော့သုဇာတဘုရားကိုကနနှုတ်ဆွမ်းကတ်ဆိုတာဖယံဖြစ်ဖို့ကျင်းဖို့ဘောရိပင်ကိုအသွားအဲ့ဒီလန်းခုလနေရစရာမြေကန်းနာကညောင်မင်းအောက်မှာကလိုက်တာမဟုတ်လား ဖယားကိုကတ်တာမဟုတ်ဘူးပြင်ခရရေဘုရားလောင်းကိုကတ်တာအဲ့တော့သုဇာတာဆွန်ဦးကတ်ရတယ်ဆိုပေမဲ့ဘုရားဖြစ်ပြီးမှကတ်တာမဟုတ်ဘူးအဲ့ဒီကလာမျိုးသမီးကြီးလည်းပဆွန်ဦးဆိုတာဘုရားလောင်းသာကတ်ရအဲ့တော့ဗမာကထူးတာနော်ဖယားဖြစ်ပြီး49ရဲ့အစိတ်မှာဆွန်ဦးကတ်တာဗမာ အဲ့ဒါခွင့်ရေးဆိုတာအနာကနေပြီးတော့လေပဲဘာဖြစ်လဲရခြင်းမရအဝိဟိကလေပဲရခြင်းရသွားတာဒီပရိသတ်ကြီးနားလည်ကြအဲ့တော့အဓိကကဘာလဲအခွင့်ကောင်းမှသိတဲ့ပုဂ္ဂိုလ်ဟာဘာဖြစ်လဲရတာပဲအဲ့ဒါကြောင့်ဘဝစေတံမြင့်ကြရင်အသိကိုမြင့်ရခရရေးဘဝစေတံမြင့်ကြရင်ဘာကိုမြင့်ကြဆို အသိစိတ်တ်နော်အဲ့ဒါကိုမြင့်ထားဒါကိုဟိုးဘဝအောက်တန်းကလာခဲ့တဲ့အရှင်ဥပါလိကဒါကိုတက်တလဲလဲပြောတာဥပါလိကဘဝကအောက်တန်းကလာတာ
ထေတံယောက်သာကေဝင်းနေသာကေဝင်းမင်းနေပေါ်မှာသူချွတ်တက်သွားတဲ့မော်လာသူ့ကိုအားလုံးရှိခိုးကြတယ်မရမာဝခဏဝိရာတိတခဏတိတဟိသောစရိတဒတတေဝယမေယာတခဏဝဘတိပါရိတောတာရဝနှလုံးပြောင်းပြန်သူရာကောင်းပေါင်းတော်တုံမေသင်တို့ရွေ့သည် ခန္ဓာယတရခွင့်ရေကမဝိရာတိတမလွဲကြမချော်ကြပါစေကောင်းလင်ခန္ဓာတိတယရှိတဲ့ခွင့်ရေကိုလက်လို့ကြော်လွန်တဲ့ပုဂ္ဂိုလ်ရေဟာသောစရိသောစန္ဒီနောင်တတမဆိုရင်ပူပညာရလေကောင်းဤခန္ဓာခွင့်ရေဒီဝသင်တို့ရဲ့လက်ထဲမှာပဲပရိပါရိတော်ရင်ဆိုင်မျက်မှောက်ဆက်ရောက်နေပါပေပြီ ဒါသမတောကြောင့်သတ္တတေမိမိရဲ့အကျိုးသူတစ်ပါးအကျိုးတိုင်းပြည်အကျိုးသာသနာအကျိုးတိုးပွားမဲ့လုပ်ငန်းမှန်သမျှတွေကိုဝါယမေယာထအချင်းကောင်းစဉ်အကုန်လွှဲပြီးတော့သေသေးမဲမဲအားထုတ်တော်မူနိုင်ကြပါစေကုန်သတည်း မသက်ကရတရားသုံးကဆောင်လာပြီ BC နဲ့ပြောရင်96မှာသေတ္တဒဂေါရမသည်ဗုဒ္ဓအဖြစ်သို့ရောက်ပါတယ်သေတ္တဒဂေါရမဆိုတဲ့မင်းသားတစ်ပါးဗုဒ္ဓအဖြစ်မရောက်မိလေးမှာပရိသတ်ကြီးအဲ့ဒီနေရင်းသာမြေဖြတ်သန်းစီးဆင်းသွားတဲ့ တော့ဥကြီးဟာဥရုဝေလာအလုံးပြောဥရုဝေလာဥရုဆိုတဲ့ဥစ္စာဟာပရိသတ်ရဲ့သဲပဲဝေလာဆိုတာအများကြီးအတိဘေကဘာပြောလဲဆိုတော့သဲထူတဲ့တော်တဲ့ဥရုဝေလာတော်ဟာဒါလေးလဲမဆရာကောင်းလို့ပြောခြင်းသေးတယ်ဘာကြောင့်ဒီတော်သဲထူတယ်လဲဆိုတော့ ပေါ်ရတော့မြတ်စွာဘုရားမပွင့်မီရှေ့နှစ်ထောင်ပေါင်းများစွာခေအဆက်ဆက်ရသေးတွေတောင်းနဲ့သိမ့်နဲ့ချီပြီးတော့ဒီတော်ထဲမှာတရားကျင့်ဘူးတယ်ဘုရားမပွင့်ခင်ကသာသနာ့ဘာတမ်းမဲ့သူတော်ကောင်းတွေဝိပဿနာနီးမရလို့သာသူတို့ယဟန္တာမဖြစ်တာသူတော်ကောင်းကြီးပဲဘလောက်သူတော်ကောင်းတွေတစ်ချက်တည်းကြီးလိုက်ရသေး တသောကိုဆရာကြီးတယောက်တယောက်အုပ်ချုပ်ပြီးတော့တရားကျင့်အဲ့ဒါဆရာကြီးတယောက်တယောက်စီကသူတို့ရဲ့တပည့်တသောတသောကိုပြောတယ်ဟေးတဘဝလွတ်မြောက်ရေးအတွက်ကာမကောင်စွန့်ပြီးတော့ထွက်လာကြတာပြောဘာစွန့်အေယာဒီရာလူဘာကောင်စွန့်ခွာပြီးတော့ထွက်လာကြတာအဲ့ဒါကိုနိခမခေါ်မယ် အဲ့ဒါတော့ရောက်ခါမှာအိမ်ပြန်ခြင်းစိတ်ပေါ့ပြီးတော့ကာမကောခံစားခြင်းစိတ်ပေါ့မနေချနဲ့ဆရာကြီးကတပည့်ရသေးတွေကိုပြောတာအဲ့ဒါညညအကယ်၍မြတ်တရားခြင်းနဲ့ကာမဝိတက်ကိုကြံမိကြရင်ဘာဝိတက်ပါလဲကာမဝိတက်ဆိုတာစာလို့ပြောတာပရိသတ်ကြီး လူထဲခြင်းစိတ်ပေါက်တာအိမ်ပြန်ခြင်းစိတ်ပေါက်တာစကလုံးရမ်းရင်နည်းနည်းလေးသိခံစားပါယသိတွေဟောသာမယနဲ့ပြန်နေခြင်းတာသာမယမရှိဘူးတဲ့ယသိလူမျိုးများကလည်းမိမယူခြင်းစိတ်ပေါက်တာဒါမျိုးတွေအဲ့ဒါကိုပါခေါ်လဲကာမဝိတက်အဲ့ဒါမျိုးကြံမိရင်တဲ့ငါထန်လာလာပြီးတော့အစစ်စေးခံမနေကြနဲ့တော့ ယောဘာပြယောသမှုကိုကောင်းကောင်းပြကိုကာမဝိတက်ကိုယ့်အကိုသိပြီးတော့ကိုယ့်ကိုယ်ကိုဓံပေးကြဘာဓံလဲဆရာကြီးဆိုတော့သဲဓံနဲ့နေရင်းစရာမြစ်တဲ့ကသဲတွေကိုတောင်းနဲ့ထမ်းပြီးတော့တောထဲမှာဖွားမယ် ယောသားကြောင့်ပြဖို့ရန်အတွက်ကိုယ့်ကိုယ်ကိုပြစ်ပေးသဲရန်ထမ်းရမယ်။ကောင်းလာပါပြီဆိုအားထုတ်လိုက်ကြတာ။တညလုံးဘာတွေကြံလဲမသိဘူး။မနေ့မိုးလင်းတော့ယသိတသော
अकोल देठा नहीं जा लो बारे चाल लूटा भी ए बिया जा रहा मोला वही रो योगी रे ने रो टू रूप है तेजा नु लारो में दया सखानी न ये दारगा बे डे डे तो ढंगा रावे लुगा ये दासे का एक माह दुरुआ दिलो तो योगी म्यां दया गोशिया लुगा ये दासे का एक माह सुराजी रवा पहिन हो दबाई ऐं तो या सकामा निरंगा नुवाई याव याव लावे ऐ नीना मा दो जाली देखू याई सासा बीर दया चें नुवाई नीरे ညနေဆောင်ရခရခမှာဘုန်းကြီးတို့စီလာလာပြီးတော့ဦးညနေဒရာကြီးတရားလေးဆွေးနွေးရအောင်ဆိုဆွေးနွေးတယ်ပြီးရဲ့အဲ့လိုတို့တို့ထွာတာလေးတွေပြောသွားတယ်အဲ့ဒီဆိုကြီးပြောသွားတယ်မေရကွာတဲ့ဓမ္မဂတိကဆိုတော့ပလင်မော်ကနေအာကျဲကျဲနဲ့ပြောတတ်တယ်အဲ့ဒါကြောင့်တရားစကန်းနေအတွက်ဒါလေးဆုံးမစားလေးပြောပေးဆမ်းပါဆိုတော့ဂုတိမပေးဘူးဘုန်းကြီးပြောတော့မှာ โดยยากิเมียเตยาโกชาลุกะเยตาสึกกะเอ็งมาลุกะลุกะเยตามาสึกกะรอญะไดเอ็งเปลี่ยนเลยโยคีดิยะเตตะตองกะรอบาเลุเลญะตูรุเลเอ็งเปลี่ยนนาเวหมอล่ะ โยตะเรยะเตรีโซระมะเนกินโกโกโกดันเปบุโซบาลุจะเตดันทันนาเนรินทะเมเตกะเตรีเนไรทันนาตอยีตอลงเทพงกว่าเอรานะยะเตรีดันทันละเทพงเนดีตอเอราอุรุเวลาโซระเอลุผิดทาโยตะมุโยตะมุปริตัยโยตะมุเยมัตตัน တော်ကြီးသဲတော်ကြီးသဲတော်ကြီးဖြစ်အဲ့လိုရိသာတွေစကန်းတွေကယောဂီတွေလည်းယောသမှုကိုပြတ်ဖို့ရန်သဲတန်ထမ်းရရင်ဘီလံပြေတန်ထမ်းရရင်ရေတန်တမ်းမဲ့အုတ်ခဲတန်ထမ်းမဲ့ဆိုရင်နောက်နေ့ကရိသာစောက်ဖို့အလိုလိုရလာကြမှာပဲမကောင်းဘူးလားကောင်းလေယောသာသာဘုရားမလောက်ပါဘူးတရားကြီးများတရားကိုရှာလူကရိသာစိတ်ကအိမ်မှာ တရားကြီးများဘာဖြစ်လဲတရားကင်းကွာထမုံကင်းဟုံကင်းယောဂီညာဘာယောဂီထမုံကင်းဟုံကင်းယောဂီညာဆိုင်လေးမလေးတမင်းတွေကုန်လဲတဲ့ဟင်းတွေကုန်လဲတဲ့ဆေးရဲစကားဘယ်နှသိန်းကုန်သွားတယ်တရားဘာသောတာပါမပြည့်ဘူးစခန်းကလည်းထွက်ရပဲမလဲငါဖဏဘယ်ကောင်မှငါဖဏခိုးသွားလဲတရားစကားလည်းသိရပဏ္ဍတိပြောင်းလို့ပြေးလိုက်တာတော့ကဲပြိဿာကြီးယောသမှုအရေးကြီးပါတယ်နော်မေတ္တာသုံးမှာမေတ္တာကတစေတရားကင်းပြေးလိမလားဆိုပြီ
Uwasa Mudu Erari Shaupa Selegushi. Thank God. Luzangam Pichinye Uzu Yo Barele. Uzu Sura Yoda Pyamaya Me Yichini. Luhuzu Saitava Pyama Me Hamalone Belene Manyane. Yadere Yoda Pyama the Uruwila Mabare Ya. Lady Yabare, Uruwila Jow, get busy. Era Eri Uruwila Dore, Mabuido, Bayalam, Benin, Nigale, Chowne Chane, Nene, Don Galama, the Chan, Drejoni, cannot Chantage, Drejon, Tujara, the Kuga, Ala Rane, Udeka, Yop. Payada and only the sobid or daughter, Jinjada, Santa Mabadi, Colonia. Eri Yede Duragoni, now like the Bay Yede Naya. Yasavia alone or any machinga you break that Zanjins and they got them booty. Nyanjins and got them a bin and look quite target, a pair target. Eri Dema Alara.
यदि प्रिया जी जो बाय यदि ले आलारा दुना में अम्यो अन्वेगा कालामा म्यो अम्यो अन्वेग्यो आलारो कालामो कालामा सोरे लुम्यो रिहा प्रिया जी तो रसी जी से लौटते लुम्यो कालामा दो पान्यासा दिशिरे ऐसा को भोजन रोशिया दीज का कहना हे मुन्या नहीं दराय कालमत सूरे लुजी का ऐरी कालमा म्यूल म्याला क्वा सरवा डाडा में ले उठावा दी बार ऐसा प्रेता जी मारा कालमा लुम्यो का भी लारे यदि जी आलारा नो तमाबा शिपां को अकोलों या तमाबा शिपां लो सूरा का जं नम्यो युवाजन लेवा आयुवाजन लेवा लोगी तो माँबाप शिवा कौन कौनों या अभिन्न ले भी लोगी अभिन्न ले कौनों या तभी मैं विपदना जो नेगो शूरे विपदना निगो मया शारे दुएजा ऐडी मधुरु जन प्याला उच्चा जिलाइडे आ ज़िम्बे क्वा न्यंग मबीरा बुझो बीरो ช่างตาบิดาญัญเจเสกก็กว่ากูดิสกามาลุพอทุบไปพยาผิดตัวอาลาระอาจารย์นี่ปริตัยดิโลเล่มัดตาญาสาบยากรบยะพยาผิดตัวมุบีเดนาพยาผิดเนี่ยเบเนเน่ณีตัวเลยสอยิง 80กระสอบละพี่มาปรินิพพานสันนาโกอารมณ์ติเดไอ้ปรินิพพานสันนามุเมณีกระสอบละพี่ตัตตอ80ปีเดณีมาญาสวะพะยาโหปาวากะณีปิ๊ดกุฏินายุงโกผีๆจินผีๆจินกงจองฉิละยินจั่วรอมูเดตัตตอบะลาวชีพี่ โยกาเลยะถาภิตะโดกาเลชิเสจัมมาอิกาเลมะกาวขยีจั่วรมูราหมัตตะเบญุเนเบญุปาวามะกุฏินายอจำเปาะเอกัตตมยังกาตะปัมมะภะคะวะพุทธะจุปัตตะเกตะปิญโญปะยังสิงโกรอมยัตติ อันตรสะกุฏินารังกุฏินารายังบาวามุเนกุฏินายังกุฏินายุมุเนบาวามุเอรินัมโยยะจามาเปสัมมัตติภิกขุตะเตยะหันโตงายาโตเนตัตเตนดุระกวาอัตตนะเมฆะปฏิปันโนทุ่นสีโตขยีตะคุกก็จั่วฉีรามุทีอหติ ကောင်းစွာမသွေဖြစ်တော့မူခဲ့ပါပေသတည်းအာဒနမေကပတိပန္နောဒွန့်စီသောခရီးကိုကြွတော်မူသည်တဲ့ဘလောက်ရှိသလဲဆိုရင်ပါဝါနဲ့ကုသိနာယုံကုသိနာယုံနဲ့ပါဝါကိုးမိုင်ခရီးပါဒိဋ္ဌိရဲ့ဘလောက်ကွာ တဲ့တကရှေ့ဆေယောဂကရတော်မူပြီ။ဩကလည်းဩတော့ဩတဲ့အကြောင်းကိုရှင်းအနန္ဒကိုဘုရားပြောတယ်။ရှင်သာအနန္ဒငါဘုရားရဲ့ခန္ဓာတိဆောက်တာနှိရှေ့ဆေကြသွားပြီ။ဆွေးနေပြီတဲ့။လှဲအိုကြီးကျိုးနဲ့တုံမောင်းသလိုပဲကျိုးဆိုင်မောင်းသလိုမောင်းနေရတာလို့ဒီလိုပြောဘူးတဲ့။အဲဒီဘာဝကနေထွက်တော့မြတ်စွာဘုရားမှာဝန်တော်လာတဲ့ယောဂပြင်းထန်စွာဖြစ်တာ။ အဲ့တော့ဘာဝနဲ့ကုသိနာရွယ်ခကြီးကိုးမိုင်မှာပရိသတ်ရဲ့25နဲ့5ချိန်နာရ25နဲ့5ချိန်နာနာပြီးတော့ပြေပြေချင်းပြေပြေချင်းသွားတာအဲ့တော့တခုသောနေရာမြစ်ကလေးငယ်ငယ်လေးမြစ်သေးသေးလေးရေတိမ်တိမ်ကလေးကဆုံလန့်ဆိုတော့ရေကလည်းပဲပြတ်ပြီ ये प्याटे लो सुरा गो वे कसौ खोरा वे कसौ मा कसौ रे सलौ घा ये लो अठी बे या मा
Song Soraga, saying any song beyond Dara. Saying not Soraga, yet they look deep as she did. Ga, saying not. Eragani, bibijin, beyond beyond Bidoka song Piedwara. Ye Piedola, Breda, the song Sorababje. Ye Piedde Lama, Payaga, the Doshi, say Yoga, Sir Bido, Kayi, Balao, Shishi, Chua. ကိုယ်မှန်ခကြီးကြွားတယ်ဘယ်မျိုးနဲ့ဘယ်မျိုးကြားပါဝါကနေကုသိနာယုံကြားမှာကြွားနေတယ်အဲဒါကိုအန္တရာဇဘာဝအန္တရာဇကုသိနာရယအဒနမေကပတိပန္နဟောဒီဘာဝနဲ့ကုသိနာယုံနှစ်မျိုးအကြာမှာယဟန်တော်ငါယနဲ့အတူတကွာတွန့်ရှိသောခကြီးကိုကြွားချီတော်မူသည် အဟဒီကောင်းစွာမသိဖြစ်တော်မူခဲ့ပါပေသတည်း။လမ်းမမြက်ကလေးတည်တည်လေးတစ်ခုရေတွေကပြန်ပြီးတော့အဲ့ဒီမြက်ထဲကရေဘလောက်ရှိသလဲဆိုလို့ရှိရင်လေတောကလူတွေနားလဲအောင်ဒီလိုပြောရင်မကောင်းဘူးလားခြေကုံမြုပ်လောက်ရှိတယ်။ Very easy to understand, no? နားလည်ဖို့သိလွယ်တာပဲအကယ်၍လှဲတွေနွားတွေမောင်းသွားတွေဆိုလို့ရှိရင်နွားခွာမြုပ်လောက်ရှိတယ်မလွယ်ဘူးလားဘုန်းကြီးတစ်မျိုးပြောကြည့်မယ်မြစ်ထဲမှာရေသည်စင်တီမီတာဘယ်လောက်ရှိတယ်ကဲပြောနားလည်သေးလား အာစင်တီမီတာ90ရှိတယ်ကဲခင်ဗျားတို့ဘယ်လောက်ရှိတယ်အဲ့ဒါခြေကုံမြုပ်လားဒုစိမြုပ်လားဘယ်လိုပြောမလဲနားလည်အောင်ပြောတာအကောင်းဆုံးပဲနော်ခြေကုံမြုပ်လောက်ရှိတယ်ဒုစိမြုပ်အောင်ရှိတယ်ခါလောက်ကြီးကြီးတဲ့ရေကောင်းလောက်ရှိတယ်ဘယ်လွယ်ဘူးလားဝါတရေလောက်ရှိတယ်ဘယ်လွယ်ဘူးလားအာချင်းတင်းမြည့်ရဲ့ရေချင်းရေအမှတ်သီးစင်တီမီတာဘယ်နှထောင်သို့ရောက်ပြီဘယ်သူမှမသိ နားလည်လွယ်အောင်လောကြသားမှာဘုရားဗြိဒမြေကလေးတဲ့ရေဘယ်လောက်ရှိလဲစင်တီမီတာနဲ့မပြောဘူးခြေကုံမျိုးယုံမယ်ဟာသိလွယ်တယ်တော့တော့လူကဒါသိတယ်စင်တီမီတာဆိုဟာအဲ့ဒီပြောတဲ့လူတောင်သူကသူသိချင်မှသိချင်နေမြေရဲ့ရေအမှတ်သီးစိုးရဲ့ရေအမှတ်စင်တီမီတာဘယ်နှထောင်သို့ရောက်ပြီဘယ်သူမှမသိဘူးဘုန်းကြီးလည်းမသိ အဲ့ဒါဝါပဲနေရင်တော့ရောက်ပြီဆိုတော့သိရှင်းနေပြနော်အဲ့ဒါမြမသံကိုပြောကြသမှာကဲကောင်းပြီအဲ့ဒါဗျာစာပြအဲ့ဒီမြေကလေးနာရောက်တယ်မြေကလေးနာရောက်တော့အင်္ဂမေတ္တအာနန္ဒ အာနန္ဒချေသအာနန္ဒအငါပြရှင်ကိုရောမြတ်ဒီအင်္ဂတတ်တွန်းပါれ Ngābhaya dhaitambhāre kīlāntodhami ānanda ngābhaya bhimāntamūre Nīdhi dhaitambhi ānanda ngābhaya khanātāyōme Bhāgāde sadhaku nākātava bhinyabhehi Nathāte ngāgho lēkāo khāo bīrā khenbībhā Oh, vyāsa vyā bhimāntamūpa prītāji shīne, no? Kīlāntodhami ānanda ngābhaya bhimānde Nīdhi dhaitāmi ānanda ngābhaya nāume Tāngkāte sadhaku nābhinya bhehi Nathāte ngāngo bhena khau khau Līkā khau shita yāme Chaudhāra te ngāngo nathāli Adīve nāle yela Miyāsābhaya adhvī adhā pādhvāvi အယိုးလေးဒီပေါ်နေပြီဖြစ်မယ်ဘာဖြစ်လို့လဲထူးထူးလေးထိုင်နေတဲ့ဒီပဲမဟုတ်လားအဲ့ဒါနားလဲဖို့သိလို့တာပဲတပည့်တွေဟုတ်လားတားတွေသမီးတွေမိဘကိုပြုစေရင်နားလဲဖို့သိလို့တယ်တပည့်တွေဆရာသမားပြုစေရင်အဲ့ဒါနားလဲဖို့လို့တယ်ဘယ်လိုလေးခင်းလိုက်ပါဘယ်လိုလေးလှုပ်လိုက်ပါဆိုရင်ဘာရောက်ဆိုတော့တက်ကနေသိရင်အဲ့ဒါတပည့်ကောင်းသားကောင်းသမီးကောင်းပဲရှင်အနန္ဒသိသိတယ်ပြိတ္တာကြီး ရသောဘုရားပင်မလို့ပြိတ္တထရမှာကမြေပြင်မှာနော်
นะดะเถิงก็เลิกออกเข้าขึ้นไปแล้วติเป็นใหญ่ไทยเลยญาติญาติเนี่ยไถลุแล้วปี้อย่างตังกะโรดิแล้วหัวหน้าดีน่ะแท่งญาติญาติก็ปริตตะกระสงล้ายี้เนาะนี่ก็เจ้นปี้รอปูนี่เด้ไอ้ซะๆเนี่ยติเป็นนี่ก็แล้วยวยดิจุรุเจรเมียนแท้ก็ยีก็แล้วบลาบไปฉิแล้วฉีกอมยุ่ลาบุญญีสินติมีดาเนี่ยไม่เปล่า นวขวาเหมี่ยวลาอันนี้มาเบยกะชินอานันดาเสร็จไปบิบาติดอตมิอานันดาปิเวทามิปานิยังอาหาระเชตอานันดางาเปญชินกุรอมะยิงัดเตยิสาเรตาวยิสองแก่ซัมมาตาวยิอยู่แก่ซัมมาปานิยังอาหาระตาวยิชาแก่ อาจารย์อานันดาก็ลั่นจิไล่တော့မြစ်แท้ဘယ်လိုဖြစ်တယ်ရေကနွားခွာမြောက်ရုံလေးယာတိကကဆုပ်ပြင်းထန်တော့နေပူရှင်ကအဲ့ဒီမြစ်แท้ကိုအကုန်လုံးဝင်ထားပြီခြေကောင်မြောက်လောက်ရှိတဲ့ရေဟာအပူရှင်ချောင်းဘာဖြစ်လဲနှွေးနှွေးကြီးဖြစ်နေမှာပေါ့တပင်းတစ်ပေသုံးလေးပေဆိုရင်နေပူရှင်ပေါက်ရှင်မှာပေါက်မှာနော် လဲလေးလုံးလဲနှလုံးလဲသုံးလုံးရည်တွေကိုနေပူရှင်ပေါင်းနေတယ်အဲ့ဒါကြောင့်ရည်ကမအေးဘူးပြီးတော့ထူတာကဘာဖြစ်ပြန်လဲလို့ဆိုတော့အဲ့ဒီအချိန်မှာပဲဒေနသမေနအယံကောဏတိပင်စမတေဟိသကတသတေဟိစကိစေနာအဟောတိတဲ့ အဲ့ဒီအချိန်မှာပဲလဲ900ခန့်အဲ့ဒီမြစ်ထဲဖြတ်မောင်းနေတာဘိဒါရေလဲ900ခန့်ပါလုံနေတာလဲဘလောက်လဲ900ခန့်ပါဗျာခမ်းမြန်မြန်ပြောမေကွန်းတစ်ခုမေးမယ်နွားဘယ်နှကောင်ဖြတ်သွားနေလဲမြန်ပြောလဲ900ဆိုရင်နွားတစ်ထောင်စံမွေးအောင်နေပြင်ခရိုင်တချို့လူတွေနွားကိုမနေတွတ်နေရတာ နောက်မေကွန်တခုအများများဖြစ်ခြေတော့ပဲနှောင်းဖြတ်သွားလဲခြေတော့ပါဗျာဟာโอเคဆံမွေးအောင်တယ်အဲ့ဒါဆယ်ရက်ဆံမွေးပဲနောက်ဆယ်ရက်နေစစ်မှာနော်အဲ့ဒါသေးချာအောင်သွားပြီသင်ရင်ချာမသွားဘူးအဲ့ဒါကအဲ့ဒါတွေတွေ့တာဘာကြောင့်လဲဆိုတော့ရေပလောင်းနောက်နေတယ်ဆိုတာကိုသိရမှာရေလေးခြေကုန်မြောက်လောက်ကိုလဲ900နဲ့နွားအကောင်1000ခြေတော့အချောင်းပေါင်း အဲ့ဒါဆိုရင်ဒီရေတောက်ချင်စရာဘယ်ကောင်းတော့မလဲအဲ့ဒါပြည့်တဲ့လေးတွေဖြာမောင်းနွားတွေကလည်းပဲရေလေးတွေ့တော့ကစုံလာကြီးလှဲအုပ်ကြီးနွားအုပ်ကြီးကလည်းငုံငုံပြီးတော့ဒီထဲနွားတွေကရေတောက်ရေတောက်လို့လဲကနွားကဒီရေထဲမှာရက်လိုက်တာနဲ့တပြိုင်တည်းတည်းနွားဆိုတဲ့ကောင်ကလည်းပါဇက်ကအင်ပို့ပေါ့ဗျာ ဟိုဘက်ကဘာလို့အက်စပို့ကထပ်လို့ဒီတာရှဲရှဲနဲ့တည့်ရပေါက်ချသေးတာအဲ့ဒါကြောင့်ဒီရေဟာဘုရားကိုဆက်ကချင်းစရာကောင်းမှာမလားရေအရေးကြီးတဲ့ကိစ္စလေးကိုသိဖို့ပါနော်ဒီတကူရေလူတော်ဘုန်းကြီးစစချင်းအဲ့ဒါနဲ့စခဲ့တာဗျာဒါကြောင့်သကိုင်းတောင်မှာကူရေတွေပေးနေတာတောင်စခိုင်းကြောင်တိုင်းဝေမဲဆိုပြီးတော့ဒီလိုလောက်ခဲ့တာဒီကနေ့ပေးပါ စာကစားတော့ကကြောင်ပေါင်း၄တောင်ကြောင်ပေါင်းစော်ရီ၄ရရန်သမဏေဒီလချင်း၄တောင်ဒီကနေ့ကြောင်ပေါင်း1000ကျော်သားပြီရန်သမဏေဒီလချင်း1000ကျော်သားပြီအဲ့တော့ဟိုတော့ကလွန်ခဲ့တဲ့နှစ်30လောက်ကဒီစလုံးပြောတာလေတောင်စခိုင်းကြောင်တိုင်းဝေမဲဖောင်းတိုင်းလေးမဲခင်ရှိရဲ့နဲ့တက်ပြင်းသိကူးကြညီတို့ထုလာသည်တကူအဲ့ဒါပြောတော့ဘုန်းကြီးတချို့ကသည်တကူက၄ပါးကွာ ကိုယ်ကအဲ့ဒီလေကရေဖြစ်တော့အဲ့ဘုန်းကြီးတွေတောက်တယ်အေးလေကကရေတယ်မကဘူးဆေးတွေပါဖြစ်လာတော့လေအဲ့ဒီဘုန်းကြီးတွေကုသကံညတယ်ကိစ္စမရှိပါဘူးဘာပဲပြောပြောပါဘုရားကိုလုံးရှင်သာလောက်တာအဲ့တော့မြတ်စွာဘုရားရေတောင်းနေပြီရှင်အနန္ဒကသဘိတ်ကံရေစေကံပြီးတော့စဉ်းစားဟာမြတ်စွာဘုရားငါရှောက်အောင်မှာပဲအိယံဝတိဘယ်တော့မှအဲ့လိုမနောက်ဘူးနော်အများကြီးတယ် အယံပဏဂௌနတိပင်စာယိ
ตะกะดะตะเตยสักกิไสนาอาวิลาลุลิตะตันตะติญัสสะพะยาเล้งกะจะนวดะตองเผ่เม้าโลเมธะกะยีกะตะหลุ่ลุ่ตะเล่เล่อาวิลาลุลิตะนองนี่เดเอ้อราจะญัสสะพะยาเดอาตารุปะฮอติเดตั้วผู้อย่ามะตอผู้พะยายีตั้นบะเล้มะชีเตผู้เลยไอ้ตรงอ่ะ เมตตากะเยเลเยเสดะกัตตายะมะเอราตายอกะเพลิเอราจะมัสสะพะยาดีจีโกมะต๊อกปะเนชิขะยีเนเนเสจะยะออชิณามาคิโลเมตรเตกิโลเมตรลောက်มาเมตะเซนชิอะยัมปะนะบานิกะกุฑานะติเอสโสดะกะตะโดดะกะติโดดะกะติโดดะกะตุปะไตตะระมณียะ ญาสะพะยาชีนะมากักกุฑาเมสุราชีเดอะริกักกุฑาเมติงกะเยติตีโตตะกังเอชันเนเยตันโตตะกังฉุเรเยเวโตตะกังจีเรเยหอเยยะกงตัตติ3บะปริตาเยเยกะบะลุเยเรละเอเรจีเร Chore, oh, yin gan yi di mho bu bho. Any kakuta miye sikkanga lebe, kadepe ni ne senyo lo, eri jama miyasa bhiya, yele chupa, yele taupa, kakuta miye ya on, shao cha pa honso bhiya. Oh, adaka lo jiri pa ye tawa. Miyasa bhiya ka kakuta miye dhire, ne cheng ta taunye, dong cheng ta taunye. Vipadidatami anandabhivitami paniyam ahara Chita ananda yisare kwa dhavi bhiva Chiyananda ka kakuta miyeko nyone Paya dhongje miyau dauno chiyananda manyeno Tabe kaimbiro miyete Sendwa yisikli ne se Miyasabhya yika eri kaisaru Bhoya brana ta pyoramo Dodo lebe จั่วกู้เยยีปาสรแล้วเวยีเวเจตะคู่ก็ပြောနေจันทร์ฤกုံလုံးปาตัวละอารมณ์นั้นเลยญาติสาพะยาแล้วเวติงคาระတို့ရဲ့ตบาวะကိုစမ်းကျင်ပဲဘယ်တော့မှမလုပ်ဘူးဒါလေးလည်းနားလေသင်္ကာရတရားကိုဘုရားရှင်ကိုရောမြတ်သည်မကျော်ဖြတ်နိုင်ဘူးဘုရားလည်းပဲခံလိုက်ရအဲ့တော့ဒီမှာထူးတာကဘုန်းကြီးပြောနေတာက ญาติสาพะยาก็ชินอนันดายีจีรกะกั้นโหลเลยปี้ญาติสาพะยาต้อโหลเลยปี้เมญนารอติยีบะคลีซ้อปี้รอกะลุงดอปออปั้นดอปี้ปี้เดกะญาติสาพะยาทิเปยีคลีมาติงก้านลีก้องกะนี่ชုံไถ่ปี้รอตมะปะဝင်ซ้ารอมูเดบะลุถะแล ตมะปะกะเลยเป็นผละตมะปะปริตัยฌานะตมะปะไม่ถูกผละตมะปะสรณะเลยสิพุตรุรุเลยပြောมั้ยสิทธิ์ 60 โกမျိုးတို့တွင်ထိတ်ဆုံးကစိတ်သည်อรหัตตะโพสิทธิ์